ခန်းစားချက်ကတော့ဟိုဘယ်လိုဖော်မလဲဒါကျွန်တော်ရဲ့ဒါကျွန်တော်ရဲ့ပြည်သက်တရားဒါကျွန်တော်ရဲ့ဟိုဆွေမျိုးသားချင်းဟိုညီမတွေညီမပဲဖြစ်ဖြစ်အမပဲဖြစ်ဖြစ်ဒါကျွန်တော်ရဲ့ဟိုဒါဟိုဘယ်လိုဖော်မလဲညီမလေးတွေလို့လည်းပြောလို့ရပါတယ်အဲ့တော့ဟိုကျွန်တော်ရဲ့ညီမလေးကိုကျွန်တော်နမ်းလိုက်တယ်လို့ပါပဲဟုတ်ဒီလိုပါပဲဟုတ်ဟိုဘာဖြစ်လို့လဲဆိုတော့ဟိုကျွန်တော်လည်းကြောက်တယ်လीเนาะကြောက်တယ်လीဆိုတာကဟိုသူ့မတို့လည်းရင်မရသေးရဲ့ဟိုချစ်သူတွေပါညာရှိလားချစ်သူရှိလို့ရှင်ကျွန်တော်စင်မော်တက်ပြီးကျွန်တော်ကိုထိုးมาပေးကြတယ်အဲ့တော့လူကြီးမိဘတွေရောဆိုတော့ဟိုဒါကျွန်တော်ညီမလေးဆိုတော့သူ့အဖေမိသားလေးကျွန်တော်ရဲ့မိဘတွေပဲဗောအဲ့တော့ဟိုဒီတိုင်းပါပဲရိုးရိုးသားသားပါပဲဟုတ်ဟုတ်ဟုတ်ကျွန်တော်နေဘက်တွေသွားလို့ရှင်ဒါကျွန်တော်ကိုအမြဲတမ်းဆွဲဖက်ပြီးနမ်းကြပါတယ်အဲ့ကြလို့ရှင်လဲကျွန်တော်ပါလေးကိုအမြဲတမ်းဖွင့်မိထားပါတယ်ဟုတ်အဲ့ကျွန်တော်ကောင်းချင်းဆိုချင်းကျွန်တော်ခံပါမယ်ဘာဖြစ်လို့လဲဆိုတော့ဟိုကျွန်တော်ရဲ့ပြိသက်ကျွန်တော်အကြောင်းတည်တယ်ကျွန်တော်ပြိသက်ကျွန်တော်ချစ်တဲ့ပြိသက်တရားတော့ဒါဟိုနားလေကြမှာပါဒါဟိုဘယ်လိုဖော်မလဲဟို928အချင်းနဲ့ဒါနန်းတဲ့အတွက်နားလေကြမယ်လို့ကျွန်တော်ထင်ပါတယ်ဟုတ်အဓိကတော့ဘောတော့ကျွန်တော်ဆဆချင်းတော့ကတော့ဒါကျွန်တော်ရဲ့ဒါပွင့်လင်းပြောရင်စီးပွားရေးပေါ့စီးပွားရေးအနေနဲ့ကျွန်တော်ဟိုပြိသက်တွေကိုဆက်ဆံခဲ့တယ်နောက်ပိုင်းကျတော့ဟိုဆက်ဆံသူတို့နဲ့စကားပြောပြစ်တယ်ဟိုနောက်ပိုင်းတွေးပြစ်လာတာများတဲ့ခါမျိုးကျတော့ကျွန်တော်ရဲ့တငယ်ချင်းဒါကျွန်တော်ရဲ့ဟိုခုနပြောသလိုတွေးဟိုဘယ်လိုဖော်မလဲဟိုအမျိုးတွေလိုမျိုးဖြစ်လာတဲ့အခါမျိုးကျတော့ဟိုဒါကြီးကိုစီးပွားရေးတစ်ခုအနေနဲ့ကျွန်တော်မလုပ်တော့ဘဲနဲ့ဒါကျွန်တော်ရဲ့ဒါတကယ်ညီမတွေကျွန်တော်ရဲ့ဒါဆွေမျိုးသားချင်းဟိုဖြစ်တဲ့ဒီအမပဲဖြစ်ဖြစ်အဲ့လိုမျိုးဖြစ်လာတယ်နောက်ပိုင်းကျတော့လေသူတို့ပေါ်ဟိုတကယ်ဟို928အချင်းနဲ့ဟိုသူတို့ချစ်လာတယ်ဟုတ်အော်အဲ့တော့အဲ့ဒါလေကျွန်တော်အဲ့ချိန်တော့ကလေဟိုမြဟာဗန္ဒူလာပန်းချံမှာကျွန်တော်တို့အရန်ကိုပူလောင်နေတဲ့အချိန်မျိုးလေဖြစ်တဲ့အခါမျိုးကျတော့ကျွန်တော်ရဲ့စကားအသုံးနှုံးလေးပေါ့နော်အသုံးနှုံးလေးပေါ်မှာပရိသတ်ဟိုဒီမီဒီယာဟိုကတက်လိုက်တဲ့ခေါင်းစဉ်ကဒီဟိုကျွန်တော်မှားတဲ့စကားတစ်ခုကိုခေါင်းစဉ်တက်လိုက်တာဖြစ်တဲ့အတွက်ကျွန်တော်အမှားဖြစ်သွားတယ်အဲ့အတွက်လည်းကျွန်တော် hacker နဲ့ဒီ ID ပိုင်းဆိုင်ရာပညာရှင်တွေအားလုံးလည်းကျွန်တော်ဟိုတောင်းပန်ပြီးဟိုခွင့်လွှတ်ပေးဖို့လည်းကျွန်တော်မျှော်လင့်ပါတယ်ဘာဖြစ်ဆိုတော့ဟိုကျွန်တော်အရန်ကိုဟို law တကြီးပြောလိုက်တဲ့စကားပါတကယ်တော့အဲ့ဒီဒီဇလန်းတွဲလေးကကျွန်တော်ဆယ်လာပိုင်းဆိုရင်ပြပြီဒီဇလန်းတွဲမှာ hacker တွေ ID သမားတွေကိုစော်ကားထားတာမျိုးတစ်ခုမှမပါဘူးဆိုတော့လည်းဟိုဒါတွေ့ရပါလိမ့်မယ်ဟိုဇလန်းလေးကကျွန်တော်တို့ဒီ ID သမားhacker သမားတယောက်ရဲ့ဘဝကိုဟိုရေးထားဟိုရိုက်ကူးတင်ဆက်ထားတာလည်းဖြစ်တယ်ပြီးတော့အဲ့မှာကျွန်တော်ရဲ့ character ကဟိုဘယ်လိုခေါ်မလဲဟိုတမရရဲ့ဟိုအတွင်းရေးကိုထိန်းချုပ်တဲ့ hacker တယောက်လည်းမဟုတ်ပါဘူးအဲ့မှာကဟိုဘယ်လိုခေါ်မလဲကိုကိုစူးစမ်းနေရတဲ့ hacker သမားတယောက်အနေနဲ့ဟိုမကောင်းတာမလုပ်ဘူးဆိုတဲ့ပုံစံမျိုး hacker သမားတယောက်အနေနဲ့စူးစမ်းနေတဲ့လူငယ်တယောက်ဖြစ်ရိုက်ကူးထားတာဖြစ်ပါတယ်အဓိကကတော့ဒါကျွန်တော်အတွက်ဘဝမှာပထမအဦးဆုံးဟိုစင်ကာပူမြို့မှာဇလန်းတွဲလေးဟိုတွားရောက်ရိုက်ကူးရတဲ့ဇလန်းတွဲလေးလည်းဖြစ်ပါတယ်ဟိုကြည်ပီးသားပြိသက်တွေကတော့နှစ်သက်ကြတဲ့သူတွေတော့များပါတယ်အဲ့တော့ဟိုမကြည့်ရသေးတဲ့ပြိသက်တွေလည်းကျွန်တော်တို့ပြုံး Play Application မှာကျွန်တော်တို့ဒီဇလန်းတွဲလေးကိုပြန်ပြီးတော့ကြည့်ရှုပြီးတော့ဟိုဖြစ်နိုင်ဝေဖန်ပေးပါအောင်လို့တော့ကျွန်တော်ပြောချင်ပါတယ်ခင်ဗျာဟုတ်ခုနကျွန်တော်ပြောတဲ့ဒီဆယ်လာပိုင်းပေါ့နော်ဆယ်လာပိုင်းမှာကျွန်တော်ဇလန်းတွဲလေးပျောက်ဆုံးနေတော့အမှန်တရားဆိုရယ်ဇလန်းတွဲလေးတက်ပါမယ်17လပိုင်းမှာကျွန်တော်ဒီဇလိုက်ဆိုရယ်ယုံကြည်ကားလေးလည်းရိုက်ထားပါတယ်အဲ့ဒါလေးက17လပိုင်းယုံတင်မယ်လို့တော့ဟိုကျွန်တော်မျှော်လင့်ပါတယ်ဂျာထဲမှာတော့ဒါကျွန်တော် present လုပ်တဲ့ဒီဟိုကုန်ပစ္စည်းတွေအတွက်ကျွန်တော်ပွဲလေးတွေမှာပြည်သက်တွေနဲ့တွေ့ဆုံတယ်ပျော်ဝဲရှင်ပွဲလေးလုပ်တဲ့ဟိုဒီလောက်ပါပဲ